နေနေလေးရင်ကိုအင်္ဂိုင်မနေပဲအေးရကနေနိုးလာပါတော့လို့အာမနာရန်ပြောလိုက်တဲ့ရိုတာပရိသတ်ကြီးအားလုံးမင်္ဂလာပါရှင်ကျမတို့ရဲ့ page ကနေပြန်လဲကြိုဆိုလိုက်ပါရင်မကြခင်မှာMiss Grand International သူတော်ဇန်24ပြိုင်ပွဲကြီးကကျင်းပါရောမှာဖြစ်တဲ့အတွက်မြန်မာနိုင်ငံကပရိသတ်တွေကအားသက်တရောအားပေးနေကြပါရယ် 2023ခုနှစ်မှာနီနီလင်းအိမ်တွားရောက်ရှင်ပြိုင်တုံးကလည်းတနင်္ဂနွေကအားပေးခဲ့ကြပြီးနီနီလင်းအိမ်ကလည်းနိုင်ငံကုန်ကိုစောင့်နိုင်ခဲ့ပါတယ်။ဒါပေမဲ့လည်းဒီနေ့မှာရှင်ပြိုင်တုံးမဲ့တဲဆွန်ရင်ကိုစီနီယာလောက်မဲ့ဖြစ်တဲ့နီနီလင်းအိမ်ကထင်သလောက်ပံ့ပိုးမှုတွေမတွေ့ရတဲ့အတွက်ပရိသတ်တွေကစိတ်မကောင်းဖြစ်ကြပါတယ်။နီနီလင်းအိမ်ကတဲဆွန်ရင်ကိုဗုတ်ပေးဖို့အတွက်သူ့အကောင
စတင်ရှင်ပြိုင်ကလေးကအားပေးလာခဲ့ပါတယ်။ဒီနေ့မှရှင်ပြိုင်တော့မဲ့သဲဆွငိန်ကိုလည်းရိုတာကအားပေးသွားအောင်ပါပါ။ဒါပေမဲ့နေနေလင်းအိမ်ကမနစ်ကမှစူးရလာပြီးတော့သဲဆွငိန်ပေါ်မှာထင်သလောက်ပံ့ပိုးမှုမပေးတာကိုတွေ့ရတဲ့အတွက်ဒီပြိုင်ပွဲကျင်းပမှာကိုနေနေလင်းအိမ်ကမသိတာလားလို့ရိုတာကမေးထားပါတယ်။အိမ်ခိုင်းနေရင်လည်းအိယာကနေနိုးလာပါတော့လို့ပြောထားပါတယ်။ဆရာတူအန်လင်းနဲ့နေနေလင်းအိမ်တို့အဆင်မပြေတာကိုလည်းရိုတာကသိပေမဲ့ဆရာကနေနေလင်းအိမ်ကိုအမြဲတမ်းသဘောထားကြည့်ပေးသူဖြစ်ပါတယ်။ဆရာလို့တခွန်းနဲ့ခေါ်ယုံနဲ့အဆင်ပြေသွားနိုင်မှာဖြစ်ပေမဲ့လည်းသူတို့နှစ်ယောက်ကတော့အဆင်မပြေခဲ့ပါဘူး။နေနေလင်းအိမ်နဲ့ဆရာကပြိုင်ပွဲပြီးတဲ့နောက်ပြဿနာဖြစ်ပြီးကလေးကအဆက်အသွယ်မရှိတော့ပါဘူး။နေနေလင်းအိမ်ကစိတ်တဘောရမြင့်မြတ်သူအဖြစ်ကြာတာဖို့အတွက်သဲဆုငိန်ကိုအားပေးလိုက်ပါဆိုပြီးရိုတာကပြောထားပါတယ်။မြမလူမျိုးတွေကကိုထက်တာသွားမှကိုတဘောမကြတဲ့အချင်းကိုလည်းရိုတာကမကြိုက်ပါဘူး။ကိုလူမျိုးချင်းချင်းအားပေးရမှာဖြစ်ပြီးတော့မသိချင်အောင်စောင့်နေတာကလည်းအကျိုးမရှိတာကြောင့်နေနေလင်းအိမ်ကိုအမုန်းခံပြီးတော့ရိုတာကတိုက်တွန်းနေပါတယ်။နီနီလေးရင်ကလည်းပရိသတ်တွေရဲ့အားပေးမှုကြောင့်နဲ့ဆရာရဲ့ပံ့ပိုးမှုတွေကြောင့်ဒီနေရာအထိရောက်လာခဲ့သူဖြစ်ပြီးအချင်းချင်းဒေါသတွေအညိုးတွေမထားစေချင်ဘူးလို့ရိုတာကပြောထားပါရဲ့ရိုတာကနီနီလေးအိမ်ကိုပညာတတ်အရင်ချင်းရှိတဲ့အပြင်စိတ်တဘောရပြေးွားတဲ့အမျိုးသမီးအဖြစ်ပါမြင်လို့သူဖြစ်ပါရဲ့နီနီလေးရင်ကကိုရင်လိုက်သွားပြီးအာမပေးနိုင်ရင်တောင်မဲနှုတ်ရဲ့ဆောင်းပါခြင်းနဲ့အားပေးတဲ့အကြောင်းကိုရိုတာကအကြံပေးထားပါရဲ့ရိုတာကတော့ဒီစကားတွေကိုပြောရင်သူ့ကိုအထင်လွဲမယ်ဆိုတာသိပေမဲ့လည်းအားလုံးကိုအကျိုးရှိစေဖို့အတွက်ပြောပြလာခဲ့ပါတယ်။မိမိကလည်းစီနီယာအလှမယ်တယောက်ဖြစ်ပေမဲ့သဲဆုငိန်ကိုတော့အစွမ်းကုန်အားပေးနေပါတယ်။သဲဆုငိန်ကိုဗုတ်ပေးဖို့အတွက်မိမိကိုယ်တိုင်လည်းစ조사နေတယ်လို့သဲဆုငိန်အတွက်အမကြီးတယောက်လို့နောက်ကနေအကုန်လုံးလိုက်လုပ်ပေးနေပါတယ်။မိမိရဲ့စေတနာတွေကပေါ်လွင်နေရာကြောင့်မိမိရဲ့စိတ်ဓာတ်ကိုအတွေ့အကြုံသိနေလို့တောင်ပြောနေကြပါတယ်။သဲဆုငိန်ကတော့အစွမ်းကုန်စ조사နေပြီးနိုင်ငံအတွက်အကုန်ယူရအောင်စ조사မှာဖြစ်ပါတယ်။စီနီယာတယောက်ရဲ့နီးလန်းပြပေးမှုတွေကိုလည်းမျှော်လင့်ခဲ့ပါတယ်။ဒါပေမဲ့အခုချိန်မှာတော့သဲဆုငိန်ကပရိသတ်တွေရဲ့အားပေးမှုကြောင့်ပဲအားရရှိနေပါတယ်။ဒီပြန်ပွဲကအလှမယ်ကိုယ်တိုင်လဲစ조사ဖို့လိုတယ်လို့ပရိသတ်တွေရဲ့အားပေးမှုကလည်းအရေးကြီးနေပြန်ပါတယ်။နီနီလင်းကိုအိမ်ငိုက်နေရကနေထပါတော့လို့ပြောလိုက်တဲ့ရိုတာရဲ့စကားကတကယ်မှန်ကန်ရဲ့လားဆိုတာပရိသတ်ကျတို့ရဲ့အမြင်ကိုလည်းပြောပြခဲ့ပါအောင်ရှင်။အဆုံးတိကျရှုအားပေးရတဲ့အတွက်ကျေးဇူးအထူးပဲတင်ရှိပါရစေ။